ထိုင်းနိုင်ငံကိုတောင်ကျွန်းမှာပြည်ထောင်နိုင်ငံသားအုပ်အသက်ခံမှုနဲ့ပတ်သက်လို့ရဲတွေအနေနဲ့ကောင်းကောင်းမွန်မွန်ဆောင်ရွက်ခဲ့တယ်လို့ရဲချုပ်ကခုခံပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဦးမျိုးမင်းဦးကပေးပို့ထားတာပါထိုင်းနိုင်ငံတောင်ပိုင်းကော့တောင်ကျွန်းပေါ်မှာပြည်ထောင်နိုင်ငံသားနှစ်ဦးအသက်ခံခဲ့ရမှုနဲ့ပတ်သက်ပြီးထိုင်းရဲတွေအနေနဲ့ကောင်းကောင်းမွန်မွန်ဆောင်ရွက်ခဲ့တယ်လို့ထိုင်းရဲချုပ်ကအော်တိုဘာလ9ရက်နေ့ကခုခံပြောဆိုခဲ့ပါတယ်။ဖမ်းထားတဲ့သူ2ဦးဝန်ခံထွက်ဆိုခဲ့တယ်လို့အသက်ခံခဲ့ရတဲ့ဝီတာရစ်ဆိုသူဗြိတိန်နိုင်ငံသူရဲ့ခန္ဓာကိုယ်ပေါ်ကနေရရှိခဲ့တဲ့ DNA နဲ့အခုဖမ်းထားတဲ့သူ2ဦးရဲ့ DNA တွေဟာတူညီနေတယ်လို့လည်းရဲကပြောပါတယ်။ထိုင်းရဲချုပ်ကတော့ဥပဒေအရဒီအမှုကိုကျွန်တော်တို့ကကြံထုံးဥပဒေနဲ့အညီဆောင်ရွက်ထားပါတယ်။တနရရှိတဲ့သူတွေကိုသူတို့ရဲ့ရှေ့နေရဲ့ရှေ့မောက်မှာပဲစုံစမ်းစစ်ဆေးမှုတွေလုပ်ခဲ့ပြီးနှစ်ဦးစလုံးကိုလည်းဆရာဝန်တွေနဲ့တေးသေးချာချာစစ်စစ်တာတွေပြုလုပ်ခဲ့ပြီးပါပြီ။သေဆုံးသွားတဲ့သူတွေရဲ့ကိုယ်ထဲမှာနဲ့လူသတ်မှုဖြစ်တဲ့နေရာနားကတွေ့တဲ့စလိပ်ပေါ်ကနေတွေ့ရှိခဲ့ရတဲ့ DNA နဲ့တနရရှိတဲ့သူတွေစီကနေနောက်ဆုံးထွက်ရှိတဲ့ DNA တွေကတူတဲ့အကြောင်းကျွန်တော်တို့အတည်ပြုထားပါတယ်လို့ပြောသွားခဲ့ပါတယ်။အသက်ခံခဲ့ရတဲ့ဗြိတိရှ်အမျိုးသားမီလာရဲ့ဖုန်းကိုလည်းမြန်မာအလို့သမားတအူးစီကတွေ့ခဲ့ရတယ်လို့ထိုင်းရဲတပ်ဖွဲ့ကပြောသွားခဲ့ပါတယ်။ထိုင်းရဲတပ်ဖွဲ့ကစာမျက်နှာ800ကျော်ပါတဲ့အမှုရဲကိုတရားစွဲဆိုနိုင်မှုအတွက်ရဲအထူးတပ်ဖွဲ့ကိုတင်ထားပြီးပြီလို့လည်းသတင်းတွေမှာဖော်ပြနေကြပါတယ်။ဖမ်းဆီးထားတဲ့မြန်မာနှအူးကိုကြိုတင်ကြံစီမှုလူသတ်မှုမရေမှုပစ္စည်းခိုးယူမှုနဲ့ထိုင်းနိုင်ငံတွင်းမှာတရားမဝင်ဝင်ရောက်နေထိုင်မှုစတဲ့အမှုတွေနဲ့တရားစွဲဖို့အတွက်ပြင်ဆင်ထားပါတယ်။ထိုင်းရဲတွေဟာဒီလူသတ်မှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုအပေါ်တိတိကျကျမစစ်ဆေးခဲ့ဘူးဆိုပြီးမကျေနပ်မှုတွေပေါ်ပေါက်လာခဲ့ပြီးအဲ့ဒါတွေကိုအလင်းမြန်ဖြစ်ရှင်းပေးဖို့အတွက်လည်းဖိအားတွေကြီးထွားလာပါတယ်။ထိုင်းနိုင်ငံတောင်ပိုင်းလေကျွန်းလူသတ်မှုကိုစုံစမ်းစစ်ဆေးရမှာထိုင်းရဲတပ်ဖွဲ့ကိုဤပညာအကူအညီပေးဖို့အတွက်ဘန်ကောက်ခြေစိုက်ဗြိတိန်တန်အမတ်ကကဲလှမ်းခဲ့တယ်လို့လည်းအင်္ဂလိပ်ဘာသာနဲ့ရေးသားတဲ့ထိုင်းသတင်းဌာနကော့ဆောင်သတင်းကသတင်းထုတ်ပြန်ခဲ့ပါတယ်။ထိုင်းရဲတပ်ဖွဲ့ကြီးကနေဗြိတိန်တန်အမတ်တို့အော်တိုဝါလာ၂ရက်နေကတွေ့ဆုံခဲ့ရမှာပစ္စည်းကရိယာကျွမ်းကျင်သူနဲ့တခြားကူညီတွေပေးဖို့အတွက်ကဲလှမ်းခဲ့တယ်လို့ဆိုပါတယ်။ဗြိတိန်နိုင်ငံသားနှစ်ဦးအသက်ခံခဲ့ရပြီးနှစ်ပတ်ကျော်ကြာမှအခုလိုမျိုးကဲလှမ်းခဲ့တာဖြစ်ပြီးထိုင်းရဲတပ်ဖွဲ့ကလက်ခံမခံဆိုတာကိုတော့ဖော်ပြထားတာမရှိပါဘူး။အခုအမှုမှာရှင်းနောက်မညီတဲ့ထုတ်ပြန်ချက်တွေကြောင့်လူသတ်မှုအပေါ်ထိုင်းရဲတပ်ဖွဲ့ရဲ့စုံစမ်းစစ်ဆေးမှုကိုကြဲကြဲပြက်ပြက်ဝေဖန်ခံနေရတာဖြစ်ပါတယ်။ကျွန်တော်မျိုးမင်းဦးပါ။